မြန်မာနိုင်ငံရဲ့လေရင်ပြန်ပေးဆွဲမှုရုပ်ရှင်စကားဖြစ်တဲ့ရောင်နေဦးရဲ့အလင်းရောင်နဲ့အတူရုပ်ရှင်စကားကိုရုံတင်ပြတာနေတဲ့အကြောင်းမှာဒီအကြောင်းပြေဆုံးလို့ ရုပ်ရှင်စကားကိုတိကျစောင့်တည်နေတဲ့အတူဖြစ်ပြခဲ့တဲ့ဖြစ်ပြတွေကိုနှီးစက်တော်တူအောင်စတရိုက်တာအန်တိုနီကပုံဖော်ရိုက်ကူတာပါတယ်။ဒီကားကိုရိုက်မယ်ဆိုတာအခုတို့ဒီသမားကြီးဟာလာအခုငါးနှစ်တည်းဟိုစပြီးပြောင်းလဲလာတဲ့အချိန်မှာကိုတို့မြန်မာရုပ်ရှင်ကိုပြောင်းလဲမှုတစ်ခုတွေနဲ့ဟာလာဖြွန်ပေးမယ်ဆိုတဲ့နေသားလဲတည်ရောဒီဇက်ကလေးကိုဟိုရိုက်မယ်လို့ဆုံးဖြတ်ပြီးတော့စက်
ဒီကတောင်ကိုအားငါးစက်လေးခုနဲ့ကျွန်တော်လက်ဆက်ငါးရဲ့နေရာမာနိုင်ငံလေးချောင်းပိုင်းရန်ကုန်စစ်တွေးကြောက်ခူတန်ရွဲ့တော်မြေဖြစ်တဲ့တဲ့လေရင်ကိုပြန်ပြီးဆွဲခဲ့တဲ့ဖြစ်မှန်စလန်ကိုအခြေခံရယူတာလည်းဖြစ်ပါတယ်ကျွန်တော်ဒီကတောင်ကိုမရိုက်ခင်ကတည်းကပေါ့နော်တုံးလာလောက်ချိုးတင်ပြီးတော့ကျွန်တော်တို့ချိုးတင်ပြစမှုတွေလုပ်ရပါတယ်ဆရာတွေအများကြီးလည်းလာပြီးတော့